အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ရဲ့မိုဘိုင်းလက်ချက်ဝါချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗျဒီခါကျွန်တော်သင်ပေးခြင်းနဲ့ဇာတ်လမ်းလေးကတော့မိုဘိုင်းလက်ချက်ဟီးယိုတွေကတရားကပြန်တက်ရှင်လာတဲ့တရားပြန်လီယိုမော့ရဲ့နောက်ခံဇာတ်လမ်းလေးပဲဖြစ်ပါတယ်ဗျဗီဒီယိုလေးမစတင်ခင်မှာကျွန်တော်တို့ရဲ့မိုဘိုင်းလက်ချက်ဝါချန်နယ်လေးကိုစပ်စခရိုက်မလုပ်ရသေးရင်လုပ်ထား
ပြည်ချင်းတရားခံတတ်တဲ့ကိုဝင်ရောက်ပြီးအထက်မှာရှိရှိသမျှအရာအားလုံးရှိရှိသမျှလူအားလုံးကိုဖျက်ဆီးတက်ဖြတ်ခဲ့ပါတယ်။ဆိုရလို့လည်းရှုံးနိုင်ဖွယ်ကြီးနဲ့ကြုံလိုက်ရတဲ့ဗီယက်နမ်ဗီဇာနာကတော့ဒီမှာတော့အကောင်းဆုံးစစ်တီတော်တရားလုံးနေပြီဆိုတာသဘောပေါက်လိုက်ပါတယ်။အဲ့ဒီလူဟာလည်းအလင်းတက်ဖွဲ့ကိုတေချာပေါက်အနိုင်ယူနိုင်သူဖြစ်ရပါမယ်။အဲ့လိုမှမဟုတ်ခဲ့ရင
Lamle Sura, Ticha, Senza Nigabare. Senza Nigene, Yodia, O Yenonga, Nanat Kubu, Yanion Lagabare. Adagaro, Leomove, Chipare. O Yenongaro, Tejendia Kandaha, La Pavi, Chantare Nangatuangae, Adiga Niale, Chipare. Leomone, Dowen, Tuyagoneha, Tudu Biene, Biema Vizanago, Kakwebuda, Tisabu Vejavare. ပြည်နိုင်ငံကိုကျူးကျော်တိုက်ခတ်လာသူမှန်သမျှကိုလီယိုမော့ရဲ့ဒါအော့ကီပါရဲ့တေဂျင်တရားစီရင်မှုကိုဒုမမကျော်ဖြတ်နိုင်ပါဘူး။ဒါပေမဲ့လည်းတနေ့မှာတော့ဘီယမ်မာဗီဇာနာဟာအဇန်နတ်ဆိုရင်းနဲ့ပူးပေါင်းသွားခဲ့ပါတယ်။အဲ့ဒီနေ့မှာတော့ဘီယမ်မာဗီဇာနာကတိုင်းပြည်လုံးကိုမတည်နိုင်တဲ့လူတွေဖြစ်ပြောင်းလဲစေခဲ့ပါတယ်။လီယိုမော့ရဲ့မျှော်လင့်ချက်တွေတချို့မှုတွေကွဲပြားကုန်နေ
ဖြစ်ခဲ့တဲ့သူကိုတော့ဒါနဲ့ဖြစ်ရှင်မှုတွန်းဆောင်းနေခဲ့ပါတယ်သူချက်တဲ့နိုင်ငံသူကာကွယ်မယ်လို့ချိန်ဆိုထားတဲ့နိုင်ငံကြီးကိုငင်းကြည့်နေရင်လီယိုမော့ဟာတိတ်ဆုံးသွားခဲ့ပါတယ်လီယိုမော့ကိုတပ်ပြန့်ရှင်စီဖို့ဆိုတဲ့ဆုံးဖြတ်ချက်ဟာခိုင်မာနေခဲ့ပေမဲ့ပြည်မဗဇာနာဟာလီယိုမော့ကိုပြန်တက်သွင်းဖို့တော့တွေ့ဝေနေခဲ့ပါတယ်တော်ပေမဲ့လည်းဗီဇာနာဟာပျက်စ
ပြန်နှုတ်ထားလာတဲ့အခါမှာတော့ပြင်းထန်တဲ့နာကျင်မှုကိုခံစားလိုက်ရပြီးစိတ်ပျက်စရာကောင်းတဲ့မြင်ကွင်းကိုမြင်လိုက်ရပါတယ်။ရှေ့မှာရှိနေတဲ့လူတွေလောင်းထက်ထက်ဟာချိန်ကသူချေရတဲ့သူတွေဖြစ်ပြီးသူကွယ်ပေးမယ်လို့ချိန်ဆိုထားတဲ့သူတွေလည်းဖြစ်တယ်ဆိုတာကိုဗဇာနာကတန်ချိုချိုလေးနဲ့ပြန်ပြောပြနေခဲ့ပါတယ်။အဲ့ဒါပြီးဗဇာနာဟာတကယ်လို့နီကရိုဂီကိုမကာကွယ်ခဲ့ဘူးဆို
Leomordသ ချင်းချောင်းလိုက်ပါတယ်။ Leomordသ ဒေါ်ရာထွက်သွားပြီမဲ့လဲသူ့မှာရွေးချယ်စရာမရှိပါဘူး။သူ့ရဲ့ချေရတဲ့သူတွေငရဲမှာခံစားနေရတာကိုကြည့်နေတာထက်ကစားနာရဲ့ကျုံမဲ့ပြန်ဖြစ်ချင်ပါတယ်။Leomordသ သူ့ရဲ့ကြော်ကြားပြီးနာမည်ကြီးတဲ့ဒါတအော့ကီပါကိုဆင့်ခေါ်ခဲ့ပါတယ်။ပြီးရဲ့နောက်မှာတော့အလင်းရဲ့အထူးတပ်ဖွဲ့ဒီကိုကီကိုကျူးကျော်တုံးကလိုပဲလီယိုမော့နဲ့နီကိုကီစစ်တပ်ဟာအနောက်ရောင်လျှက်စစ်တစ်ခုလိုထိုးဖောက်ဝင်ရောက်ပြီးပြန်တိုက်ခိုက်ခဲ့ပါတယ်။အလင်းရဲ့အထူးတပ်ဖွဲ့ဟာအများပြားထိခိုက်ဒဏ်ရာတွေရသွားခဲ့ကြပါတယ်။လီယိုမော့ရဲ့ဓာတ်ချက်တွေကိုဘယ်သူမှ
သူတို့ရဲ့ဓာတ်ရွာတွေဟာထိတ်တိုက်တွေ့ခဲ့ကြပါတယ်အဒီနေ့မှာတော့တိုက်ဂရီဟာတခါမှမကြုံဘူးလေပြင်းထန်တဲ့တိုက်ပွဲနဲ့ထက်မြက်တဲ့ရန်သူတယောက်ကိုတွေ့လိုက်ရပါတယ်တိုက်ပွဲဟာထင်ရှားတာထက်ပိုကြာရှည်လာခဲ့ပါတယ်နှစ်ဖက်သက်တွေကတော့တော်တော်များများတေးချေပျက်စီးကုန်ကြပြီးတိုက်ပွဲကတော့ဆက်လက်ဖြစ်ပွားနေခဲ့ပါတယ်တိုက်ဂရီဟာလီယိုမော့ကိုအစွမ်းခုံအောင်တိုက်ခိုက်ခဲ့
ဒီမှာဒါတိုက်ပွဲဟာပြီးဆုံးသွားပါလိမ့်မယ်အလိုမှမဟုတ်ရင်တော့တိုက်ပွဲကဆက်လက်ဖြစ်နေအောင်မှာပါတိုက်ဂရီကတော့သူတို့စစ်တပ်ရှုံးနိမ်သွားမှာကိုတွေးပြီးကြောင်းနေတူလဲဖြစ်ပါတယ်လီယွန်မော်လဲအစွမ်းကုန်အပြင်းထန်တိုက်ခိုက်ခဲ့ပေမဲ့လည်းချိန်တွေကြာတဲ့အထိနိုင်ဆုံးကတော့မပေါ်နိုင်ခဲ့ပါဘူးတိုက်ဂရီကတော့လီယွန်မော်ရဲ့ဆွမ်းအားဟာဒုနဲ့တူတူပဲဒါမှမဟုတ်သူ့ထက်
တိုင်ဂရီရဲ့ဒါကိုကာကွယ်နိုင်ခဲ့ပါတယ်။
တိုက်ဂရီဟာဘေးဘက်ဘက်လေကိုကြည်ရင်တတိပြုမိလိုက်ပါတယ်သူ့လူတွေဟာရဲရဲစစအတက်ခံနေရတဲ့ဆိုတာပါပဲတိုက်ဂရီမှာရွေးချယ်စရာတစ်ခုပဲရှိပါတော့တယ်အဲ့ဒါကတော့သူ့ရဲ့ကြံနေတဲ့တက်ကိုကာကွယ်ဖို့အတွက်အနောက်ကိုပြန်ဆုတ်ဖို့ပါပဲမတည်နိုင်တဲ့စစ်တက်ကိုအနိုင်ယူဖို့ဘယ်လိုမှမဖြစ်နိုင်ဘူးဆိုတာသဘောပေါက်ခဲ့ပါတယ် လီယိုမော့ဟာသူ့ရဲ့လူတွေကိုနောက်ထပ်တွေးထွက်တန်ယူပြီးထပ်မဖြစ်စေဖို့အားလုံးကိုရက်တန်လိုက်ဖို့အမိန်ပေးလိုက်ပါတယ်လီယိုမော့ဟာအရာအားလုံးကိုတိနေခဲ့ပါတယ်ဒီချိန်မှာသူဟာတစ်ချက်နောက်ထိုးစစ်ဆင်လိုက်တာနဲ့တိုက်ဂရီနဲ့သူ့ရဲ့အလင်းတပ်ဖွဲ့ကိုချိန်မုန်းလိုက်နိုင်တယ်ဆိုတာသဘောပေါက်ခဲ့ပါတယ်ဒါပေမဲ့အရာဟာကောင်းတဲ့ရည်ရွယ်ချက်မဟုတ်ဘူးလို့ယုံကြည်ခဲ့ပ
အထက်လဲမိုဘိုင်းလက်ချက်ဟီးယူစတိုရီလေးတွေထပ်တင်ပြီးတော့မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe မနေရသေးရင်နှိပ်ထားပြီး Despair is punishment for the undead. I've come to save you from the nightmare called life. This sword is called the Oathkeeper. Fidelity, humility, heroic, sacrifice. Despair is darker than death. I should be forsaken. Kill me! My oath means everything to me. Finally, I am free.